ပရိသတ်များအားလုံးမဲ့မင်္ဂလာပါရှင်ဒုက္ခချန်နေရနေကြိုးစားပါတယ်တရင်တွေကိုတင်ဆက်ပြီးသွားတော့မှာဖြစ်ပါတယ်ပထမဆုံးတစ်ပုတ်အနေနဲ့ရှမ်းပြည်မြို့အလုံးစုံပြည်စည်စေဖို့စစ်ကောင်စီကစတိုက်ပုံကျင်းနေတဲ့အကြောင်းတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်ရှမ်းပြည်မြို့ကိုအလုံးစုံပြည်စည်စေဖို့အာဏာသိမ်းစစ်ကောင်စီကရှိရွေးချက်ရှိရှိရှိကြောင်းလေးကြောင်းအတုံးပြုပြီးလက်နက်ကြီးများပစ်ခတ်
ကနေ့လယ်ပိုင်းကစပြီးညာဦးပိုင်းချိန်ထိ MI-35 စစ်ရဟတ်ယာဉ်မှလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီး Jet Fighter နဲ့လည်းလာရောက်ပုံစံတိုက်ခိုက်ခဲ့ပါတယ်။ဒါအပြင်ကလင်တောင်မြစ်တဲရှိစစ်ကောင်စီနေပြည်တော်ကရန်ပြဲမြို့ပေါ်ရပ်ကွက်တွေကိုလက်နက်ကြီးတွေနဲ့ကိုးချိန်ပစ်ခတ်တိုက်ခိုက်ခဲ့တဲ့အပြင်လေကြောင်းမှတိုက်ခိုက်မှုတွေကိုလည်းပြစ်လုခဲ့ပါတယ်။အဲဒီတိုက်ခိုက်မှုတွေကြောင့်အမတ်လေးကင်းတဲ့ရပ်ကွက်ရှိလူနေအိမ်60ကျော်ကမိလောင်ပျက်စီးခဲ့တဲ့အပြင်အခြားသောနေအိမ်အများပြားမှလည်းထိမှန်ပျက်စီးခဲ့ကြောင်းအေအေကဆိုပါတယ်။နေ့ကညနေ6နာရီအချိန်ခန့်မှာပဲရသေးတာမျိုးမြောက်ဖက်ရှိခနောင်းကြီးကျေးရွာအနီးပတ်ဝန်းကျင်မှာစစ်ကောင်စီရဲ့ခမရ936တပ်ရင်းနဲ့ရခိုင်တပ်တော်တို့ကတိုက်ပွဲများဖြစ်ပွားခဲ့ပြီးအသေးစိတ်ကိုပြန်လည်ထုတ်ပြန်မယ်လို့မြောက်ပိုင်းညီနာမဟာမိတ်ကထုတ်ပြန်ပြောဆိုပါတယ်။ဖေဖော်ဝါရီလ16ရက်နေ့ည9နာရီအချိန်ခန့်ကလည်းအမျိုးနဲ့ကစုကိုင်းကျေးရွာအရှိတ်မီတာ1400ကျော်အကွာရှိတောင်ကုန်းမှာအခြေချတပ်ဆွဲထားတဲ့စစ်ကောင်စီရဲ့ခမရ943တပ်ရင်းမှလက်နက်ကြီးနှလုံးမြေပုံမျိုးနဲ့ကမ်းတောင်ကြီးမျိုးကိုရွေချက်ရှိရှိပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အစိုးရလက်နက်ကြီးကြီးနှလုံးကြားရပါခွဲခဲ့တဲ့ကမ်းနောက်ကြီးမျိုးငါမြင်ဆောင်နှောင်းပြင်ရက်ွက်မှာဒေသခံအမျိုးသားတအုပ်နဲ့ရွာသားရရက်ွက်မှာအမျိုးသားတအုပ်တို့မှာပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြောက်ပိုင်းညီနောင်မဟာမိတ်ကမနေ့ကထုတ်ပြန်ချက်မှာပြောဆိုထားပါတယ်ဇလပီမန်စီမျိုးနဲ့ရှင်းစစ်ကောင်စီရဲ့စစ်ကမ်းကြီးစခန်းကို KIA နဲ့မဟာမိတ်များကတိုက်ခိုက်စဉ်စစ်တပ်ကလေရင်နဲ့ပုံကျဲမှုပြည်သူ့ကြောင်းအုပ်တည်ဆောင်ပြီးအရှက်သား30ကျော်တိုက်ခိုက်တရားရတဲ့အကြောင်းတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မန်စီမျိုးနဲ့ရှင်းစစ်ကောင်စီရဲ့စစ်ကမ်းကြီးစခန်းကို KIA နဲ့မဟာမိတ်တွေကတိုက်ခိုက်စဉ်စစ်တပ်ကလေရင်နဲ့ပုံကျဲတိုက်ခိုက်မှုပြည်သူ့ကြောင်းအုပ်တည်ဆောင်ပြီးအရှက်သား30ကျော်တိုက်ခိုက်တရားရရှိခဲ့ကြောင်းမြေပြင်တရင်အရှင်မြစ်တွေကပြောဆိုပါရယ်။ဖေဖော်ဝါရီလ18ရက်မနက်9နာရီချိန်ကချင်ပြည်ဗမော KIA မန်စီမျိုးမှလည်းမဟာမိတ် KIA ပူပေါင်းပြီးအစံဖက်စစ်ကောင်စီရဲ့စီကံကြီးစကံကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းစစ်ကောင်စီကအစိုးရစစ်တပ်စကံမကျဆုံးစင်ရေးအတွက်လေကြောင်းပစ်ကူတွေကိုတနေ့လုံးတောင်းလျှောက်သုံးပြီးခုခံကာကွယ်နေရာကြောင်းတိုက်ပွဲပြင်းထန်ခဲ့ကြောင်းစစ်ကောင်စီရဲ့စကံကိုအပြီးသတ်သိမ်းပိုက်နိုင်ဖို့အတွက်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရပါတယ်စစ်ကောင်စီကစီရေးအရှုံးပေါ်တိုင်းအရက်သားပြစ်မှတ်ရဲရွာတွေကိုလေကြောင်းနဲ့ပုံစံဦးတီတိုက်ခိုက်ခဲ့တဲ့အတွက်စီကံကြီးရွာမှာပြည်သူ9ဦးသေဆုံးကအရက်သား30ကျော်ထိဒဏ်ရာရရှိခဲ့ကြောင်းတတရာရွာမှာလည်းပြည်သူတအုပ်လေးကကျဲခဲ့ရဲ့ပုံထိမှန်တည်ဆောင်းခဲ့ကြောင်းသိရပါတယ်။ဖေဖော်ဝါရီလ18ရက်မနက်6နာရီခန့်ကစတင်ပြီးအစမ်းမစစ်တပ်ရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်မပါခလာအောက်ခံခလာရ15 121 286 233ပူပေါင်းတပ်တွေတပ်ဆွဲထားတဲ့မန်စီမျိုးနဲ့ကျဲခန်းစီခန်းကြီးစစ်တပ်ပြူဟာစခန်းကို KIA KK KPDF ပူပေါင်းတပ်ဖွဲ့ဝင်တွေကထိုးစစ်ဆင်တိုက်ခိုက်နေပြီးအစမ်းဘတ်စစ်တပ်ကလည်း Jet Fighter နဲ့14ကြိမ်ပုံကျဲတိုက်ခိုက်နေပြီးမနေ့ကညပိုင်းထိတိုက်ပွဲပြင်းထန်နေကြောင်းသိရပါတယ်။ကျဲခန်းစီခန်းကြီးစစ်ခွေးပြူဟာစခန်းကို KIA AA KPDF ပူပေါင်းတပ်ဖွဲ့ဝင်တွေမနေ့မနက်6နာရီမှာထိုးစစ်ဆင်တိုက်ခိုက်နေပါတယ်။မနေ့ကစစ်ခွေးတွေကဂျက်ဖိုက်တာနဲ့ပုံကျဲတာ14ကြိမ်ရှိသွားပြီးညနေ9နာရီမိနစ်30ချိန်ထိတိုက်ပွဲပြင်းထန်နေစေပါစစ်ခွေးတွေကကျဲခန်းရွာတဲ့ကိုလေရင်နဲ့ပုံကျဲတာပြည်သူ9ဦးသေသွားတယ်။တန်တရာရွာမှာလည်းပုံကျဲတာပြည်သူ2ဦးသေတယ်။လေရင်ကတနင်္ဂနွေကျဲနေတာတိုက်ပွဲတွေကမနေ့ကညပိုင်းမှာညင်နေတယ်လို့ KIA ရဲ့စစ်ရေးသတင်းအရင်းမြစ်တွေကပြောပြခဲ့တာပဲဖြစ်ပါတယ်ဇလပီရှေးရထွက်စစ်သားများ6လကြာတဲ့အထိတက်ကိုအဆက်အသွယ်မလုပ်လင်ကြံ့ရည်သူမိသားစုများတက်လန်းခိုင်းမှဖယ်ရှားပေးရမှာဖြစ်ပြီးလာစာနဲ့ခန်းစားခွင့်များအားလုံးရုပ်သိမ်းမယ်လို့စစ်တပ်ကစီကံချက်ထုတ်တဲ့အကြောင်းတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီကရှေးနှံထွက်စစ်သားများ6လကြာတဲ့အထိတက်ကိုအဆက်အသွယ်မလုပ်ဘဲကြံ့ရည်သူမိသားစုများတက်လန်းခိုင်းမှဖယ်ရှားပေးရမှာဖြစ်ပြီးလာစာနဲ့ခန်းစားခွင့်များအားလုံးရုပ်သိမ်းမယ်လို့တည်င်းအချင်းမြင့်တွေကပြောပါတယ်။ရှေးဓမ္မစစ်သားများထွက်ပြေးမှုတွေများပြားလာခြင်းနဲ့ပျောက်ဆုံးမှုတွေများပြားလာနေခြင်းကြောင့်စစ်ကောင်စီကအဲ့ဒီလိုစီကံချက်တွေထုတ်ပြန်လာခြင်းဖြစ်ကြောင်းရှေးရန်ထွက်စစ်သားများတက်တဲ့အဆက်အသွယ်မရရှိနိုင်ရင်6လအတွင်းနောက်တန်းမှကြံ့ရင်တဲ့မိသားစုအနေနဲ့စစ်သားရဲ့လစာတဝက်သားရရှိမှာဖြစ်ကြောင်းတကယ်လို့ရှေးရန်ထွက်စစ်သားက6လနဲ့အထက်လုံးဝပြောင်းဆောင်ပြီးတက်ကအဆက်အသွယ်မရတော့ရင်နောက်တန်းမှကြံ့ရင်တဲ့မိသားစုကိုတက်တွေးနေအိမ်လိုင်းကများမှနှင့်ထုတ်မှာဖြစ်ကြောင်းသိရပါတယ်။အကြမ်းဖက်စစ်ကောင်စီကအဲ့လိုစီကံချက်တွေကိုထုတ်ပြန်လာခြင်းဟာများမကြမီပြည်သူစစ်မှုရဥပဒေအရရောက်ရှိလာမဲ့တက်သားတက်တွေရဲ့မိသားစုများနေထိုင်ရင်းလိုင်းကနဲ့နေအိမ်များလုံလောက်စေဖို့ချုပ်တင်စီမံတယ်လို့
အလားတူကလိန်နောင်မြစ်တဲရှိစစ်တေမောင်းကလည်းရှမ်းပြည်မြို့ပေါ်ရှက်ကွက်ကိုလက်နက်ကြီးတွေနဲ့ကိုယ်ချိန်ပြစ်ခတ်တိုက်ခိုက်ပြီးလေကြောင်းမတိုက်ခိုက်မှုတွေကြောင့်အမလီကင်းတဲ့ရက်ကွက်ရှိလူနေအိမ်60ကျော်ကမိလောင်ပျက်စီးခဲ့တဲ့အပြင်နေအိမ်များပြန်မာလေအထိမှန်ပျက်စီးခဲ့ကြောင်းသိရပါတယ်။ ထို့သူဖေဖော်ဝါရီလ17ရက်နေ့ညရှိနိုင်မင်းနဲ့50ထိရခိုင်ပြည်အမ်ယူနယ်ကစုကိုင်းကျေးရွာအရှိတ်မီတာ1000လျာကျော်ကွာဝေရှိတောင်ကုန်းမှာအခြေကျတပ်ဆွဲထားတဲ့စစ်ကောင်စီရဲ့ခမရ900လေးဆက်တုံးတရင်ကလက်နက်ကြီးနဲ့မြေပုံမျိုးနဲ့ကန်တော့မျိုးနဲ့ကိုတမင်ရွယ်ချက်ရှိရှိပြင်ခတ်ခဲ့ကြောင်းအဆိုပါလက်နက်ကြီးကြီးနှလုံးကြားရောက်ပောက်ခွဲခဲ့တဲ့ကန်တော့ကြီးမျိုးငါမြင်ဆောင်နှောင်း
ြင်အဲဆင်းဝင်စစ်ချိန်မှာဖမ်းဆီးခံရတဲ့လူငယ်တွေလည်းတပ်သားတဲ့ဖြစ်စုဆောင်းခံရတဲ့ကြောင်းတင်ဆက်ပေးပါမယ်။ရွှေဘုံမြစ်ကြီးနားလမ်းမှာစစ်တပ်ကအစစ်ဆေးများစွာဖြင့်လူငယ်တွေကိုဖမ်းဆီးနေကြောင်းစစ်ဆေးခံရမှုကိုကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ခီးတဲ့တွေကပြောပြခဲ့ပါတယ်။ရွှေဘုံမြို့အထက်လေးကြီးရင်တပ်ကိမှခီးတဲ့တင်ရှင်တွေအားလုံးကိုစစ်ဆေးပြီးလူငယ်ရီကိုဖမ်းဆီးနေခြင်းဖြစ်ကြောင်းသိရပါတယ်။လေးချင်ရင်တက်ရှိမှာကားပေါ်ကနေခီးတယ်ရီအားလုံးလမ်းဆင်းလျှောက်ရတဲ့မှတ်ပုံတင်လေးတွေကင်ပြီးတော့အဲ့ဒီမှာစစ်သားတွေကဖယ်သွားမှလဲဘာလုပ်မှလဲဘယ်ကလာတာလဲအဲ့အဖြစ်ကိုတိတိကျကျမပေးနိုင်ရင်တခါလဲဖမ်းခေါ်ထားတဲ့အထုပ်တွေပါယူခိုင်းပြီးခေါ်ထားလိုက်တာပြီးရင်လေးချင်ရင်တထဲကိုခေါ်သွားတယ်လို့ဖေဖော်ဝါရီလ15ရက်နေ့မှာလူငယ်များဖမ်းဆီးခံရမှုကိုကိုယ်တိုင်မျက်မြင်တွေ့ဆုံခဲ့ရတဲ့သူတို့ကပြောပြပါတယ်။အလားတူမနေ့ကမြစ်ကြီးနားမြို့ပေါ်ရပ်ကွက်မှာလဲလူငယ်10ဦးကိုစစ်တပ်ကအင်စင်းစစ်တယ်လို့ဆိုပြီးဝင်ရောက်စစ်ဆေးပြီးဖမ်းဆီးသွား
ကြောင့်သိရပါတယ်။လက်ရှိမှာနိုင်ငံတော်မှစစ်ကောင်စီကအဲစင်းစစ်ဆေးပြီးတကောင်စင်းမပြနိုင်တဲ့အဲစင်းခံထားခြင်းမရှိတဲ့လူငယ်တွေကိုဖမ်းဆီးခေါ်ဆောင်သွားပြီးတပ်သားစုဆောင်ရေးကိုပို့ဆောင်ကြောင်းအဲစင်းစစ်ဆေးရမှာဌာနပေါင်းစုံပါဝင်တဲ့စစ်ဆေးရေးအဖွဲ့အဖွဲ့စည်းနေပြီးတော့စစ်ဆေးခြင်းဖြစ်ကြောင်းသိရပါတယ်။အခုကအုပ်ကြီးတွေမြို့နယ်ရဲမှုတွေကိုတရက်ကွက်လူငယ်20ပြည့်ဖို့ရှာခိုင်းနေအဲ့ဒါရှာဖို့အဲစင်းအကုန်ဖမ်းခေါ်ပြီးတော့စစ်နေရလို့သိရပါတယ်။မရန်ကုန်းမြို့နယ်တရက်ကွက်အုပ်ချုပ်ရေးမှုရုံးနဲ့နှိစက်သူတအုပ်ကပြောပြခဲ့တာပါ။ထို့အတူတောင်ကြီးမြို့မှာလည်းအဲစင်းစစ်ဆေးရေးလို့ဆိုပြီးဌာနပေါင်းစုံပါဝင်တဲ့စစ်ဆေးအဖွဲ့များဖွဲ့စည်းပြီးလူငယ်တွေကိုပြစ်မှတ်ထားဥတီစစ်ဆေးမှုတွေရှိနေတယ်လို့သတင်းမှာဖော်ပြထားပါရဲ့ရှင်။နောက်ထပ်ရရှိထားတဲ့သတင်းတွေကိုသိရှိနိုင်စေဖို့ကျမတို့ရဲ့ channel ကို like and follow လုပ်ခဲ့ပေးပါအောင်။